ရှိယရဏကရ14ကံဓမ္မဗိမာန်တော်ကြီးအတွင်ဆင်ကျင်းပပြုလုပ်အပ်သည့်ဓမ္မတပင်အခမ်းအနား၌ခြိုင်းသာသမြို့နယ်မလွန်ကျက်သူတန်းရန်ဒီဥဆိုတွင်ညီမတော်ခင်အေးမို့ညီမကိုရဲလွင်ဆိုမဆိုးဆိုးအေးတာမောင်မင်းခန့်ကျော်သမီးမမြတ်သိင်ကြီးကျော်ရေဒီယိုမုံဆိုင်ခုနဘတ်ယုံဆေးချိုမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဘာသာရေးထူးချွန်သူအမျိုးသမီး10ဦးအကြောင်းတရားဒေသနာတော်ဒီကနေ့ညတပါးသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကိုအာယုပြုကတင်ကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရောတောတိဒုက္ခနာနိခေရံကတောလောကဟိတယနာထောနမောမကာရုဏိကတတတ္တယောနာထောဝိနိယညာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရည်တဲ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်တို့လောကဟိတယတတ္တလောကဤအကျိုးစီးပွားလောကအတိဒုက္ခရာနိဥစ္စာအသက်ချေလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ခြင်းကြီးဟုကျက်တိထဝေငါတဲ့အစုအလုံးခဲရင်သောအမှုတို့ကိုကရွန်တော်ဘုရားဖြစ်ရည်တန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရလက်ချီမျက်လုံးအသက်ဆုံးရဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဍချိန်ဖများစွာရောက်တော်မူခဲ့ရရှာလင်းသည်မဟာကရုဏီကတတ္တဝါများယင်ဝေတာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတတနာတတဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထအမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံကိုလျော်၍ကရောယုကျူရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်းဘာသာရေးထူးချွန်သူအမျိုးသမီး10ဦးအကြောင်းဘုရားမြတ်စွာလက်ထက်တော်ခါကာလတော်ကဘုရားသာသနာတော်မှာထူးချွန်တဲ့အမျိုးသမီး10ဦးကိုမြတ်စွာဘုရားသခင်ကိုရောမြတ်ကိုရောရရွေးကောက်ပြီးတော့ချီးကျူးတော်မူခဲ့တာဖြစ်ပါတယ်ပထမအမျိုးသမီးကသုစာတာလို့ကနာနုဇံကတဲ့သုစာတာအဲ့ဒီသုစာတာအမျိုးသမီးဟာဘုရားဘာသာမဖြစ်ခင်ကကနာနုဇံဆက်ကပ်ပြီးတော့ဗာရဏသီမှာအိမ်တော်တော့ကြာရင်ကနေပြီးတော့မြတ်စွာဘုရားနဲ့တွေ့တဲ့အခါမှာအမျိုးသမီးထဲမှာပထမဆုံးဘုရားဘာသာဝင်အဖြစ်ခံယူတယ်တရဏဂုံ၃ပါးကိုတည်တယ်တရဏဂုံ၃ပါးဆောက်တည်တာသူကပထမဆုံးထူးချွန်တဲ့အမျိုးသမီးတူလို့ဒီလိုဘုရားမြတ်စွာကဧတတဲ့လို့ဆိုတဲ့ထူးချွန်သူဘက်ချင်းမြတ်ပေးသနာတော်မူခဲ့တယ်ပေါ့အဲ့ဒီနောက်မှာတော့ဘုရားသာသနာမှာလူမှုတမ်းမှုကိစ္စတွေနဲ့ပတ်သက်ပြီးသူများတဲ့ကိုထူးချွန်တဲ့ဒုတိယမြောက်အမျိုးသမီးကတော့သူတို့ဆိုဝိတာခကြောင့်အမကြီးပဲဖြစ်တယ်
Tatiya Miao Tuchandu, Yudamiga Boduda Yama, Tuchandu, Yasavia Hojane, the Adamari, Yaswa Tibi, now so Pidigato, Sauna Nitiam, Tuchan Temia, and Yudamiga, Koso Tada, look for it, and Yudamiga Chit. Lugwama, Nature, or Leve, Piena, Yidria, Lord Temia. Urabia Boduda Yama, Tuchon Temia, Boko Chit, Yudamidem, Chiju. Yasaga Chit. Now the pan, Udina Mini, Vivianto Chit, Amawatiga. Midapship needed the Yamaro, Tuchon Temia Tapsitonia, and yes, and Midam Nalona, Yinjans one needed. Niyama, Tuchon Temia de Lu Sobiro, Chijuro, Chipa. Any Yudmiri Jango, when you Yetiga, Hobby Davi, Pigani Naya Yapsete, Oktara, Nanda, Mata Sure. Nanda Sure, Tangeli to Muifare. Muifara go jump you beat up. The Cha Oktara Sure, Amiyade. Amudamiri, Quabia Chana, Ottara, Nanda Mata, Nanda ye Miki, Ottara. Any Mudamia, Father Ibama, Tuchon. To Tuchon, Vanepa Devi, Tuchon the later solution. Sai look for it. Are you the crew, suicide beetle? The Matan Jensen the Ku, Omni Lucky, Midari, Wapi, Sandayane, Nina, Swan Ashilu, the Mudamigo, yes of Yan. Sayabiro, Tuchare, Yide Shilu, the Bada Ibema solution. Sane, the Matan Jensen the Ku, and Medan beyond way to the ship. Tuchon Temia to Bogo do Pit, that's how Yaga Chijum Yasaga. Ero Ottara, Nanda Mata, Nanda ye Miki, Ottara, so Mudmi. Tu was a jungle, Mataja Mesoy. Owasura Luray, Simbi Yara Mahoku. Nene Yaga, a mere Yauche Yauke. Yanga Leya Sinin Semi. Logaran Sura, Luwa Yaula Kama. Diluwe Choya, Todo Peluwe Choncho. What a crew. Man can let Nine Chatan Tola Dapoa, Yichi Debo. Tajabo. Why Yala de Bogura. Mimi Bawari, nature the Chissy. Lu sent down nature the Jesse, Tatanja the Jesse. A yechi of Alenus. Satan Pew send it. Satan Pew send Biro. Yoda Chamamu, that yechi of me. Satan Pew send Ezra, Abuduri, Pit Nevio, Gudodiari, Pit Moab. Nogayima, Sojak Pidona, Burie Chiwa Duta Musa, Colote Candiana, Sojak Pidona. But what a good nature, Varane, maybe look at a Candiani. But what a good man, don't take me Malarale, go look at a Candia. Pablo Rosero, but why Yala come? I want a chain leading a news of it. As I will chain leading only the Joe Baby, ye mother had a Boguri Shidalu. Macaune a chain leading Joe Baby, nature or a Boguri Shidalu. Baba Gypsy, Waki Shadane come. A chili only, Childria, the rest of the Poguri, Nauquema. Bahashi, Lelu, Melushi, Tukura, and you look at it, Kandayashi, to look at your. A similar Kala Lima, simply Luria Pirame, but Piru so then do the Sida. A simple so that Kitema never similar so that Luriha she is a year.
အဲ့တော့အစဉ်ပြေမှုမပြေမှုဆိုတာပတ်ဝန်းကျင်အခြေအနေတစ်ခုဘယ်လိုတည်းမှာပဲဖြစ်ဖြစ်အစဉ်မပြေတဲ့အချိန်မှာအစဉ်ပြေအောင်နေတတ်ဖို့အစဉ်ပြေတဲ့အခါမှာလည်းအကျိုးရှိရာတွေလုပ်တတ်ဖို့ဒါကပိုအရေးကြီးပါတယ်တဲ့ကောင်းကျိုးချမ်းသာတွေရဖို့အတွက်ကုသိုလ်ကံဟာဘုရားရဲ့အဆုံးအမလို့ဆိုလို့ရှိရင်လူစိတ်ထဲမှာဖြူစင်တန်ရှင်းပြီးတော့ကောင်းမြတ်တဲ့စိတ်တွေသဘောထားတွေကိုယ်တိုင်မှာရှိဖို့ရအဓိကဖြစ်တယ်။မြတ်စွာဘုရားကဟောတယ်ကုသိုလ်နဲ့ပတ်သက်လာလို့ရှိရင်တဲ့ကုသိုလ်လုပ်ဖို့စိတ်ထဲမှာဖြစ်လာယုံနဲ့ပဲကျေးဇူးများလာပြီတဲ့။ကိုယ်ဒီလက်ရောက်လုပ်မယ်ဆိုရင်ပြောစရာမရှိတော့ဘူးပေါ့။ဒါကြောင့်မို့ကုသိုလ်ကောင်းမှုမှန်သမျှလူရအောင်မယ်တိလဆောက်တည်ရအောင်မယ်ကမ္မထာဘာဝနာပွားများအထောက်အောင်မယ်လို့ကုသိုလ်စိတ်လေးဖြစ်တာဒီပဲလေအဗ္ဗဓမ္မတန်ဖိုးရှိလာပြီမသေးဘူးလို့တန်လေခသုတ်တံဒီလိုဟောထားတာရှိတယ်ပေါ့ဒါကြောင့်မို့ကုသိုလ်စိတ်ကလေးကစပြီးတော့မွေးမြူချဒီစိတ်ကိုအခြေခံပြီးတော့ကုသိုလ်ဆိုတာလှုပ်ဖြစ်သွားတတ်ကြလူတယောက်ရဲ့ဘဝသင်္ကန်းစာကိုကြည့်မယ်ဆိုလို့ရှိရင်ဘယ်လိုပြဿနာတွေရှိရင်ဘယ်လိုစိတ်နေသဘောထားတွေဘယ်လိုထွားပြီးတော့အဲ့ဒီပြဿနာမျိုးတွေကိုဘယ်လိုကြော်လွှားသွားတယ်ဆိုတာဒါဘဝအတွက်သင်္ကန်းစာတစ်ခုဘာတွေလုပ်ခဲ့လို့ဘယ်ပုဂ္ဂိုလ်ကဘယ်လိုကြီးပွားသွားတယ်ဘာတွေလုပ်ခဲ့လို့ဘယ်ပုဂ္ဂိုလ်ကဘယ်လိုဆင်းရဲဒုက္ခတွေခံရတယ်ဆိုတာဒါဘဝအတွက်သင်္ကန်းစာတွေပဲအဲ့ဒီသင်္ကန်းစာတွေကိုရယူဖို့ရအတွက်ဘုရားမြတ်စွာရဲ့ဒေသနာတော်တွေမှာပုဂ္ဂိုလ်ရဲ့အကြောင်းတွေကိုလည်းပဲမှတ်တမ်းတင်ထားတာရှိတယ်ပေါ့ဒါကြောင့်မို့မော်မြတ်တဲ့စိတ်နေသဘောထားတွေအတူယူကျင့်သုံးနိုင်ဖို့အတွက်အခုထူးချွန်ထက်မြက်တဲ့အမျိုးသမီးတွေဘုရားရဲ့လက်ထက်တော်မှာ10ဦးကျန်တဲ့ပုဂ္ဂိုလ်တွေလည်းပဲအခုလိုထူးချွန်ထက်မြက်မှုမရှိဘူးလို့ဆိုလိုတာမဟုတ်ဘူးမြတ်စွာဘုရားကိုယ်တော်တိုင်ကချီးမွမ်းခဲ့တဲ့အမျိုးသမီး10ဦးလို့စာပေကျမ်းကမှာမှတ်တမ်းတင်ထားတာကိုမှတ်သားနိုင်ယူကြပေါ့နော်အဲ့ဒါလို့ထူးချွန်ထက်မြက်မှုဆိုတာနဲ့ဂုဏ်ပြုခံရတာဒီဘဝလောက်ရတယ်မကဘူးအတိတ်ဘဝကကုသိုလ်ကောင်းမှုတွေလုပ်ပြီးတော့စုပန်ခဲ့တာတွေလည်းပါဝင်နေတော့ဒါကြောင့်မို့အတိတ်ကနေစုပန်ခဲ့တဲ့ပုဂ္ဂိုလ်တွေဟာဘုရားတဆူပွင့်လာပြီဆိုရင်ဘာသာရေးကိစ္စတွေမှာထူးချွန်တဲ့ပုဂ္ဂိုလ်တွေအနေနဲ့ထင်ရှားပေါ်ထွက်လာကြတာဖြစ်တယ်ပေါ့သို့တော်မြတ်စွာဘုရားရဲ့သာသနာတော်မှာကိလေသာအာသောတွေကုန်ခန်းပြီးတော့အကုသိုလ်တွေမှန်သမျှလုံးဝကျော်လွှားပြီးတော့ကုသိုလ်တရားတွေနဲ့လုံးဝပြည့်စုံလို့နောက်ဆုံးမှာရတ္တမေရတ္တဖို့လို့ဆိုတဲ့နောက်ဆုံးကုသိုလ်ရတ္တမေရသွားပြီးတဲ့နောက်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာနိဗ္ဗာန်ကိုမျက်မှောက်ပြုသွားကြတဲ့ပုဂ္ဂိုလ်တွေဟာမြောက်များစွာရှိတယ်။အဲ့ဒီပုဂ္ဂိုလ်တွေထဲမှာမထင်မရှားမျက်မှောက်ပြုသွားကြတဲ့ပုဂ္ဂိုလ်တွေလည်းရှိတာ။နော်လူတိုင်းဟာထူးချွန်ထက်မြက်တယ်လို့ဂုဏ်ပြုခံရတာတော့မရှိဘူးပေါ့ပထူးတလီစုပန်ခဲ့တဲ့ပုဂ္ဂိုလ်တွေတော့လားမြတ်စွာဘုရားကချီးကျူးမြောက်စားခဲ့တာဖြစ်တယ်ဒါကြောင့်မို့ဒီ10ဥဒ္ဒံရှိတယ်လို့တော့ဒီလိုမအောင်မေ့လိမ့်မယ်တခြားမှတ်သားစရာအတူယူအားကြစရာအမျိုးသမီးတွေမြတ်စွာဘုရားလက်ထက်မှာများစွာပေါ်ထွက်ခဲ့တယ်ပေါ့ဒီနေရာမှာဥတ္တရာနန္ဒမာတာတဲ့သူ့နာမည်ရင်းကဥတ္တရာသို့တော့သားကလေးနန္ဒကိုအကြောင်းပြုပြီးတော့နန္ဒမိခင်ဥတ္တရာလို့စာပေကျမ်းကမှာဒီလိုမှတ်တမ်းတယ်အဲ့တော့နန္ဒမာတာဆိုတဲ့နာမည်နဲ့မှတ်တမ်းတင်ခံရတာအမျိုးသမီး2ဦးရှိတယ်ပိဋကစာပေနောက်တစ်ဦးကတော့ဝေလုကန္တကီနန္ဒမာတာဆိုတော့ရှိတယ်သူလည်းထင်ရှားတာဝေလုကန္တကဆိုတဲ့မြို့မှာထင်ရှားတယ်သူ့ရဲ့သားလေးကလည်း
Nanda so that Namene Shida Mutu Leve, Nanda Amelu Due Kore. Namero to Maparo, Nanda Amelu Tilue do Kore. Myoyen Namene 12 or 2 Monday. We look Kanaka Mutu Nanda Mata look to look on. To a level of Damatin Shade. To a Dama Bogo Mo, and Naga Bogo Yibi. Sendarigo Dra was Sokade. Sendarigo Dra Mushi Tangarigo. Salinga Tamanagada Tana, Inga Chabane Piezone, Tana Gamu, Pulo, Tinsha Jojare, and you me do a pity. Totally, Palaike Sama, Tuchon Tamia do so that it ever do or Umaya. I don't know who she did, below man. Tule, Tuchare, Koyi, Kung, she did, mute me do Uwe. A goodie Odaran Nanda Mata, so that. Team you the Migato. 2 years for what Yanchi. 2 ha. Do what Yaula de Kama. The gay cook out Tanjale. Viva a monema to la Bibla Shea. Sere. To ya Ema. Lagane and Loloyade. Pocoto. 2 Piga. Ponare. To Mega never Udara Philosophy. Turuha Raja Yoga Tumana so that the tape Ema Lelongan Logido, the Muja the Teji by net Lemmy would turn yet side you beyond. Go by late Tonina Mahobu, the tape by net Lemmy would turn yet side you beyond. Angal le the matter uwe pito. Sing Shajade, Pimin Bama Logan, Sanoja. Nami Dama Toyo. Todo, Owasura, a lay young sheeted. Eddie a lay young sura. Dibuaye, Gamu Jonle, a lay young sheeted. A table waga, Kuduka, a shady Della Lule, a lay young sheeted. Mave Pipi can count a sura. Kudu yet swan all over to look my apple. Kudu locate a Bogoria. The Nemo the knee can count that day to the sua. Erodu a casa look beer. To the one lego, 20 years I do be a beer. I love the matter who there. The nature of the thing I do, Copiore Rasajo Musole, Puelanduini, Madame Pore. Neka Puelanduini, a change Jala Kaja, do the thing I Copiore Chanelu Rigado, Pueji made Mio Belule, Pueji Mala Laga Chu, you beat of Pueji Mala Tomo, a look has hello Mala. Eddie, whether we name a Hobbyoro, to have a bureau. Tale, do you say down at Ludi, no? Ah, Genoro at the Niluma, the Nisara. The Nil Lomoloy, letting out to me order Sanshima, the Tomeo Temeshima Mobu, Tomecha Sanshima Mobu. Rajamolo, well under the Chide Sura, but Sanshide Ludi, just up Shaban. Chuduaro, well under the Machina Mabu, the tea, Quibu Mason, Jodini, a low way mamma to look your no Josara, no, low way mamma soon. No other sin you be of Karalaway, they are long and Sabi loaded. Erelu Sabi loaded chamber. To let him. Needed chain lema. Nana by Yaularo, Yan Angari, Sonkane chain Yaul. Sindari Bodra, Matiaga, Erini. Nirona Tomaba, Wenzaya, Tala Bido. Tu Sigo, Tanama Joala, tu le low needed, Legembeka, Lambeko Joala.
ကြွလာတော့ဒီလိုကြွလာတာအဆမ်းမဟုတ်ဘူးတရားတရားမရှိတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဘုန်းကြီးတစ်ပါးကြွလာတယ်ဒါပဲသူလန်းသူသွားတာလို့ကိုလှုပ်တာဆက်လှုပ်နေမှာပဲလေအတူကြတော့အဲ့လိုမတွေ့ဘူးရှင်သာရိပုတ္တရာမြင်လိုက်တာနဲ့တပြိုင်နက်ဟာဒီကြွလာပြီဆိုပြီးတော့အနည်းဆုံးတော့လက်ထွန်းနေတာခဏရပ်ပြီးတော့ရှ िख ိုးမယ်ပေါ့ကုသိုလ်ယူတဲ့လူကြတော့အဲ့လိုစဉ်းစားတာဒါလည်းဘုန်းကြီးတို့တွေမှတ်သားထားဖို့လိုအပ်တာပေါ့နော်တချို့ကဘုရားရောက်ပြီမယ်လို့ဘုရားလက်အုပ်ချီပြီးခြင်းမှချီပြီးတာဟုတ်ဘုရားလည်းလာတယ်တောင်ကြီးမြောင်ကြီးနဲ့ပြန်ထွက်သွားတဲ့ပုဂ္ဂိုလ်တွေအများကြီးပဲဘုရားဝှချကောင်းမှမသိဘူးဘုန်းကြီးကျောင်းတွေကဖြတ်သွားတယ်ဖြတ်သွားရုံပဲသွားတယ်ဘုန်းကြီးတွေ့လို့ဝှချကောင်းမှကုသိုလ်ယူသွားတယ်လို့ဒီလိုလည်းမရှိဘူးအမတ်တမဲ့နေတဲ့ပုဂ္ဂိုလ်တွေကလောကမှာအများကြီးပဲဘာကုသိုလ်မှရမသွားဘူးအဲ့ဒီပုဂ္ဂိုလ်တွေကြောင့်နော်အခုရှင်သာရိပုတ္တရာကြွလာတဲ့အခါမှာ तू ကအမတ်တမဲ့နေတာမဟုတ်ဘူးအနည်းဆုံးတော့ဝှချတဲ့ရှ िख ိုးမယ်ရှ िख ိုးတဲ့ကုသိုလ်တော့ तू ရလိမ့်မယ်ဆိုရှင်သာရိပုတ္တရာမထေရမြတ်စီကြွတော့ရှင်သာရိပုတ္တရာမထေရမြတ်ကစောစောထလာတာဆိုတော့သွားတိုက်ဖို့မျက်နှာတစ်ဖို့ဒီအမူအရာပြတဲ့အခါမှာသူကနားလေတယ်လမ်းမေးမှာရှိတဲ့ဓမ္မပင်တို့ဘာတို့ပေါ့လေအိန္ဒိယနိုင်ငံမှာဒီသွားတိုက်တာခဏိထိဓမ္မကဲနဲ့တိုက်တော့မှရှိတယ်ဘူတာတွေတို့ဘတ်စကားစိတ်တွေတို့ဆိုလို့ရှိရင်ဓမ္မရိုးလေးတွေကိုစီးပြီးတော့ရောင်းနေတော့ပဲဘုန်းကြီးတို့ရောက်တော့ကအဲ့ဒီဓမ္မရိုးစီးပြီးရောင်းနေတာတွေအများကြီးတွေ့ခဲ့ဘာတွေစီးထားတာပါလဲလို့ပဲဓမ္မရိုးလေးတွေကိုစီးပြီးတော့ရောင်းနေအခရီးသွားတဲ့လူတွေကလည်းပဲတရိုးတရိုးဝယ်သွားပြီးတော့သူတို့လမ်းသွားရင်ပါဇက်ထဲမှာဒီသွားနဲ့ဝါပြီးတော့သွားတိုက်ကြဓမ္မတခက်သွားတက်တက်လို့ပြောတာလူတက်တက်လို့ပြောတာမဟုတ်မကြိုးခင်ပေါ့နော်ဗမာမှာအဆိုတော်ရှိတယ်မဟုတ်လားဓမ္မတခက်သွားတက်တက်လူတက်တက်ပြောတာမဟုတ်ဘူးနော်မကြိုးခင်တော့ခိုင်မှာပေါ့အဲ့ဒါလို့အိန္ဒိယနိုင်ငံမှာဓမ္မယိုးနဲ့သွားတိုက်တာခုချိန်ထိရှိသေးတယ်အဲ့တော့ပုံနာကလည်းရှင်သာရိပုတ္တရာမထေရမြတ်ကိုဓမ္မယိုးလေးလိုသွားတိုက်ဆရာလေးကိုကတ်တယ်အနိဒာကရေတွင်းကနေပြီးတော့ရေကိုလည်းပဲကတ်တယ်ပေါ့ရှင်သာရိပုတ္တရာမထေရမြတ်သွားပါတိုက်ပြီးတဲ့အခါဆုံးကရိပ်ကြွတော့သူစီကရေတို့ဘာတို့နဲ့ဆေးကြောတုတ်တင်ပြီးတော့ရှင်သာရိပုတ္တရာမြို့ဘက်ကိုကြွသွားသူလှုပ်လိုက်တဲ့ကုသိုလ်ကအဲ့ဒါပဲရှ िख ိုးလိုက်တယ်သွားတိုက်ဖို့တပူကိုကတ်လိုက်တယ်ရေကတ်လိုက်တယ်ပေါ့စိတ်ထဲမှာဝမ်းသာဒီနေ့တော့ငါကံကောင်းလိုက်တာခါတိုင်းဒီရှင်မြတ်ကြီးဒီဘက်ကိုကြွလာတာမရှိဘူးအခုငါကုသိုလ်ရလိုက်တာငါမှပတ်စံလည်းကုန်တာမဟုတ်ဘူးတစ်ပင်ကဓမ္မရိုးချိုးပြီးတော့တပူဖြစ်ဆက်ကပ်လိုက်တယ်အနီးနားရှိတဲ့ရေကနေပြီးတော့ခတ်ပြီးတော့ကတ်လိုက်တယ်ဆိုကုသိုလ်တွေရလိုက်တာလို့စိတ်ထဲမှာဝမ်းသာနေတယ်အဲ့ဒီချိန်မှာအိမ်ကအမျိုးသမီးကလည်းပဲတောကိုလိုက်ပြီးတော့ထမင်းပို့ဖို့ထမင်းချက်လာအဲ့တော့ဆင်းရဲသားရဲ့ထမင်းပွဲဟာပဲကောင်းမလဲပေါ့အဲ့ဒီခေတ်ကဆိုလို့ရှိရင်တော်တော်များများဟာဆင်းရဲတဲ့ပုဂ္ဂိုလ်တွေဘာစားရတော့ဆိုစကွဲထမင်းနဲ့ပအုပ်ရည်ဟင်းလို့ခေါ်တယ်ပကညာဥကထွက်တဲ့ပုံကြီးပြောတာမဟုတ်ဘူးနော်ပအုပ်ရည်ဆိုတာဆန်စေးရည်လေးကိုယူထားပြီးတော့အချင်းတဲထားတာဆန်စေးရည်အချင်းကလေးအဲ့ဒီမဲ့စားလေးခတ်ပြီးတော့ဒါကိုတောက်တာစားကြည့်တယ်တဲ့ကြိုက်တဲ့ရင်တောက်ကြည့်ပေါ့ဆန်စေးရည်အချင်းကလေးတလားတွေကတော့စားလေးနဲ့ငရုတ်သီးလေးနဲ့တို့ပြီးတော့ဝါအဲ့ဒါလေးနဲ့စားအဲ့ဒါလို့စကွဲထမင်းနဲ့ပုံရည်ဟင်းဟာဆင်းရဲတဲ့လူတွေစားတဲ့နေရာမှာဒါပဲစားတော့ခဏခေတ်တော့
สกุลทำไมเนี่ยปุ่งยี่เห็นซาละติดไปด้วยหรอหาด้วยอะไรรู้สึกรู้ดีสุดเลยน้ำยาลูสีมาบาปยามาบาปประมาณเราสีบาราใจเนาะสีใจลูกุชิประมาณนี้คือดงขยับเนาะเราเนี่ยสีดีเนี่ยตู้ดิสีมาบาเนาะก้าวหนาไอ้นี่มาสีมาบาปยามาบารู้ดีสุดเลยจงกูปยาปีโดจงมุ่งกูปยาปีโดน้ำยาลูกเขียนท่าได้ทุกคนไอ้นี่ยาตัวเราเนี่ยพอยีโรสาเกียร์เลยสมสาเกียร์อุดค่ะไอ้ที่โรตีเนี่ยไปปีโดเฮงเลยเช็ดปีโดไอ้ที่โรตีเนี่ยซะแต่ช่วงเสียดายเลยสิบาลูตัวสิไอ้ที่โรตีกูข้าจะหยับปีโดตัวเนาะว่าสีมาบาร์เราข้าจะหยับดูยาละอ๋ออาวุธสุขจีดูโรตีสุดအဲ့တော့ခါကြညက်သွားပဲနေရာတို့ပေးစရာအကြောင်းမှမရှိတာသူကမတွေ့ဘူးလို့ရှိရင်နံပြားကိုခါကြညက်ကြည့်ပေါ့အဲ့ဒီမှာအခုခေတ်တော့ဆင်းရဲတဲ့လူတွေကအလုပ်လုပ်ရင်အဲ့ဒါပဲဝါရေတောက်ဒါလည်းပဲပြီးတယ်ငရုတ်သီးကြိုက်တဲ့လူကငရုတ်သီးကြိုက်ကလားကတော့ငရုတ်သီးကြိုက်တာသိချာငယ်ငယ်တော့ကတည်းကတီဟိုကလာအိန္ဒိယကလာငရုတ်သီးကြိုက်တာဘုန်းကြီးတို့ကငယ်ငယ်တုန်းကတွေ့ဘူးတဲ့ကိုရင်းဘဝတုန်းကတီဟိုကဆရာတော်ကြီးတွေကြွလာတဲ့အခါမှာကပ္ပယကြီးတယောက်ပါကိုရင်လေးတွေဆိုဘုန်းကြီးတို့ကလည်း10နှစ်သား12နှစ်သားလောက်ရွယ်ခေါ်ကပ္ပယကြီးကိုထမင်းကျွေးတယ်ထမင်းကျွေးတဲ့နာသွားထိုင်ကပ္ပိယဒီဟိုကကလာကြီးထမင်းစားနေတာတော့ကြည့်သူကဘာပြောတော့ဆိုငရုတ်သီးတောင်းတာငရုတ်သီးကမပါငရုတ်သီးမပေါင်းတော့သူတို့ပါဠိစကားနဲ့ငရုတ်သီးကိုမရီစီလို့ခေါ်တယ်သို့တော့တီဟိုတွေအတန်နဲ့ပြောတဲ့အခါကျတော့မရီကြည့်ဘုန်းကြီးတို့လည်းနည်းနည်းပါးပါးအဲ့ဒီအချိန်မှာပါဠိလေးတွေသင်ထားတာဆိုတော့သိတယ်မရီကြီးဆိုငရုတ်သီးဆိုတာသိတော့သီလရှင်တွေစီငရုတ်သီးသွားတောင်းတော့သီလရှင်တွေကလည်းစေရနာကောင်းကောင်းနဲ့လက်ဖေးဘက်ကတစ်လုံးအပြည့်ကလအော်ရင်းကြီးပဲပေးတာနော်ကလအော်တွေကိုလက်ဖေးဘက်ကတစ်လုံးအပြည့်ပေးအဲ့ဒါယူလာပြီးတော့သူ့ပေးလိုက်ငရုတ်သီးဘယ်လောက်ကြိုက်တုံးဆိုတော့ကလအော်တောင်းကိုထမင်းတစ်လုံးတစ်ထောင်ထမင်းတစ်လုံးတစ်ထောင်စားတာနော်ဘုန်းကြီးတို့မျက်လုံးပြူးပြီးတော့ကြည့်စားလိုက်တာငရုတ်သီးတွေထမင်းတစ်လုံးတစ်ထောင်စားတာလက်ဖေးကနဲ့ပါလာတဲ့ကလအော်တွေကလအော်လည်းမအော်ဘူးကုံရောရုပ်သီးတွေကုံသွားတော့ဘုန်းကြီးတို့ကမေးတာပေါ့မဆက်ဘူးလားမဆက်ဘူးလားဆိုတော့သူကရှားကြီးထုတ်ပြီးဟဲနဲ့လောက်ပြငယ်တုန်းကကြုံတွေ့ခဲ့တာမှတ်မိတာပြောပြတာပါနော်ရုပ်သီးတအားဆက်စားနိုင်တယ်သူတို့စီဘုန်းကြီးတို့အသက်40ကျော်တဲ့အခါတီကိုသွားပြီးတော့မာစတာတန်းသွားလုပ်တော့မှအဲ့ဒီငရုတ်သီးကကိုယ်တိုင်တွေ့ရတော့တာတရိကတုတ်ဆိုတဲ့ငရုတ်ပိတ်ချင်းအကုန်ထောင်းထဲတာဟင်းထဲမှာဘယ်ဟင်းစားလိုက်ဆက်တီဟိုဆိုတာဟင်းပကံနဲ့ဆွန်းကတ်တာမဟုတ်ဘူးပကံများတဲ့ကိုဆွန်းထည့်ပြီးတော့ဟင်းတွေကုန်လိုက်ပုံတာပုံကျွေးတာနော်သူတို့စီမှာထုံးစံရဘူဖေးပေါ့ပုံစားတာအဲ့တော့ထဲသမျှဟင်းတွေကငရုတ်သီးမမြင်ရတော့စက်မယ်မထင်ဘူးပေါ့ပဲစားလိုက်တဲ့ဆက်ဟိုဟင်းစားလိုက်တဲ့ဆက်နာရည်တွေရောမျက်ရည်တွေရောထွက်ဒီလိုပဲစားရပကံများတစ်ချက်ကုန်တယ်လို့ကိုမရှိဘူးတီကိုဆွန်းလိုက်ခက်တာကဘာလို့ဆိုတီဟိုလူမျိုးတွေစားတဲ့ဆန်ကမြန်မာပြည်ကပို့တယ်ပါဘွိုင်းရိုက်စ်လို့ခေါ်တယ်ပြုတ်ဆန်လို့ခေါ်စပားကိုပြုတ်လိုက်တဲ့အခါကျတော့အနံ့ကပဲဖုံနံ့လို့ဘာလို့အဲ့ဒီအနံ့ကြီးလည်းမခံနိုင်ဘူးနော်အဲ့ဒီအနံ့ကလည်းထောင်းနေတာနောက်တစ်ခါအုံးစီစားအုံးစီမဟုတ်ဘူး
tiêu cho mà ông mình đã bỏ ra ông đi ở diện này của khoe bị được ông trên này chết bị đấy cả mà theo đấy theo gì theo bị được biểu bị được là ông đâu lâu thằng ông đâu lâu bị được ý bộ mà sẽ bị được chết lại đấy cả giờ xì lấy để quay bị được ông gì chết ấy đi ông gì này hiện chết hả ấy đó bà má kia mà đó nghe thì ông gì rồi đó không lấy nào ấy đi anh gì à nghe đấy trên nhà cô lấy nghe đó là rồi đó rồi giàu đấu cái ly rồi tha thì để tụi bạn ấy đi giàu đấu cái ly rồi lấy về đó ông gì này lấy về đó rồi ấy đi anh gì à mắt mì hồi giờ rồi thằng mấy này mà ấy đi anh gì rồi đó khai khát biểu sản này ông gì này nghiệp đi sát hại ấy đi tôm yêu đó có đâu phải giàu phải được không đi lâu không ấy đi lâu bông na vậy anh là về thằng mấy ông là bố để sợ cao nó không bằng một tối đó xin ta đi bốc ra này lan đuôi để khá ra đó tôi xin đi à đấy mà mà xây công gì đấy xin là xin gì đó xây công gì đấy được cũng được à để cho số lối xin đó xong với lại mà vậy đi hôm nay tôi sống ngàn chọn toàn là vậy số tôi là mâu tôi truy là what cái lối truy rồi khá đấy đi cô rồi nhà chị chọn là đấy khá mà ngắn thế mà lưu xe mà bảo lưu xe bảo đấy khá ra rồi mà truy cái này rồi xem thế này thà ngắn thế mà đấy thằng em hiện bảo là đấy cô rồi nhà chị này tay xài này xì đấy lưu xe cái này thế xì đấy lưu khám ấy bố gọi là cô này tay xài đấy bé mà chịu này bà bé lưu rồi lưu trên này xây phải lưu rồi tôi mà lưu trên này xây thì được qua bỏ chết rồi xin bây giờ đấy để biết rồi xong rồi lưu khám mà bây giờ được xin ta đi bốc ra sau đó xin ta đi bốc ra cái giáp về rồi thế rồi xong thế đấy không trong quá lâu giờ rồi lẽ cả ấy đi miêu tây à xin bây giờ đấy đã tới áo xà về chết là bà đấy xin bây giờ thì bằng quá để biết rồi cũng mà nghe bà đấy ta này à rất là nghe bà đấy sau thằng đấy mình đã mà đầy mà nó câu lưu mà khăn nào thì qua nghe à giàu được có câu lưu khăn lấy rồi gì thì qua cũng mà nghe à giàu được có đã giàu một đi qua rồi mà chi bạn này phải á đấy đâu mà qua vậy thì biết rồi xem này là thì xem đâu khác là lúc bây giờ gì mà số rồi bán là nhà thuê này còn lóng thuê về lại quán ta lại ra xây thế mà chi lưu bị ấy em nhang kia rồi chúng mình ra chạy với cha chết để rồi nấu chả bị có nên này lâu nấu chả mà có đi cho nó nhẹ rồi chúng sai gì của mà sai à để cho nó được à mò bị rồi chúng sai rồi xong ấy đi mà anh em bị rồi chúng nhận chết bị rồi nhận tệ là hồi giáo đây khá chả đó tiếp theo cha xây số bị rồi mà số luôn khá lăng cái này lăng ở đây xin ta đi bốc ra này tôi luôn sống được lại à đấy quán ta lại bà này xử rồi làm cho nó qua đấy ngã lấy đập bùn này gì xử lại đấy thì đi hành trang lại đã đâu cũng đủ đi ra lại đã đấy xử rồi quán ta ai à phía bị xử lại đấy thì mình lấy sao mồm ba mươi này khả năng điều số ấy đã không mấy cái này biểu toa luôn pian đấu này khá ra rồi bà phía đấy xử tôi thon thả đấy thế ra cái gì lên này giàu đi thoát đi là chi rồi chi dám mà ngã thon thả này đôi lệ cái này quên này suy đi luôn ngã miếng này à đấy lúc sau tôi sẽ đi lâu để bố gọi lại chi rồi chi đấy hốt để rồi tôi có đây thả toàn đi rồi gì chỉ cái dù đi rồi thế đâu này thon đấu này dạy đi rồi chi đấy không cái suy sẽ sợ tôi à suy biểu đi như ra cái gì cả thế ra cái gì cả suy chết đi à biết lúc chết đấy rồi tôi lâu lại để cũng được con mà chị và cô mắt nhiều nên là mà hậu vũ xin ta đi bốc ra mà thì nhà của Sirena thế tận là đấy lưu đắn lại được thì hà gạ chụp về ít chỗ rồi thèn lấy về
ဒီရွှေတွေဖြစ်အောင်ရှင်သာရိပုတ္တရာကမှားတာလို့မဟုတ်ဘူးသူတို့ရဲ့တဏ္ဍာမှာဖြစ်တဲ့စိတ်စေတနာစိတ်စွမ်းအားတွေကြောင့်လို့ဖြစ်သွားတာဒီလိုဆိုတာနော်ရှင်သာရိပုတ္တရာမထေရမြတ်လို့និရောဓသမဘကထလာတဲ့ပုဂ္ဂိုလ်သူမြတ်လည်းဖြစ်တယ်ခုဏတိတွေကនិရောဓသမဘမှာထတော့အဗ္ဗဓမ္မစင်ကြယ်တဲ့အချိန်ယဟန္တာပုဂ္ဂိုလ်လည်းဖြစ်တယ်ဝတ္ထုတံ္ပရာစေရနာကလည်းထက်မြက်တယ်အဲ့ဒီလိုကိုလူတဲ့ပစ္စည်းကလည်းပဲမော်မြတ်တယ်အဲ့တော့မော်မြတ်တဲ့ပစ္စည်းနဲ့ထက်မြက်တဲ့ဂုဏ်ရည်ရှိတဲ့ပုဂ္ဂိုလ်ကိုလှူလိုက်ရတဲ့အခါဒီအကျိုးတရားဟာဒီဘဝမှာလည်းပဲအကျိုးပေးတာလို့ဒီလိုဆိုလို့နော်စေတနာစွမ်းအားကြောင့်တော့အဲ့လိုရေကြီးကဲတွေကနေရွှေဖြစ်သွားခုခေတ်ဆိုရင်တော့ဖြစ်နိုင်မှာမလားလို့စဉ်းစားတဲ့လူလည်းစဉ်းစားလိုက်မယ်ပေါ့သို့တော့ကမ္မဝိပါကောဏမှာအစိတ်တရောကံတရားရဲ့အကျိုးတရားဆိုတာလူတွေနားလည်အောင်စဉ်းစားဖို့ခက်ခဲတယ်ပေါ့ဘဝဟာထူးခြားတယ်နော်ကံဆိုးပြီဆိုလို့ရှိရင်တခါတလေကြလို့ရှိရင်စဉ်းစားကြည့်တခါတော့ကကြားဘူးတယ်လူတယောက်ကကိုယ်ရှိကိုယ်အိမ်ရှိမှာနော်ကရထိုင်လေးနဲ့ထိုင်ပြီးတော့စာဖတ်နေတာတဲ့သူ့အိမ်ရှိကမောင်းသွားတဲ့ကားတစ်စီးကဘိန်းကြီးကျွတ်ပြီးတော့သူ့ရင်ဘတ်လာဆောင်လို့အိမ်ထဲထိုင်နေတဲ့သူသေသွားတာရှိဘူးတဲ့ကဲနော်ကံဆိုတာလမ်းပေါ်မှာနေတာမဟုတ်ဘူးကံကောင်းရင်လည်းအဗ္ဗဓမ္မထူးဆန်းတဲ့ဒီကောင်းကျိုးချမ်းသာတွေရတာဆိုတာလောကမှာရှိတာပြောလို့မရဘူးသူလည်းပဲစေရနာနဲ့အဗ္ဗဓမ္မထက်တန်တယ်လင်ရောမယားရောစိတ်စေရနာထက်တဲ့တန်တာနဲ့ရှင်သာရိပုတ္တရာကိုလှူလိုက်ရပစ္စည်းဥစ္စာဒီလောက်တန်ဖိုးမရှိပြီပဲသူတို့စေရနာစွမ်းအားကြောင့်ဒီဘဝမှာတည်းမဲ့သူတို့ဟာမြေကြီးတွေကရွှေဖြစ်ပြီးတော့သွားတယ်လို့ဆိုတဲ့ဇာတ်လမ်းပေါ့နော်အဲ့တော့ချမ်းသာသွားတဲ့အခါမှာဒီလောက်များတဲ့ရွှေတွေဘုရင်စီအသိမပေးဘဲနဲ့အိတ်တယ်လို့မဖြစ်ဘူးဒါကြောင့်မို့ဘုရင်ကြီးစီကိုသွားပြီးတော့ရွှေနမူနာယူပြီးဘုရင်ကြီးစီသွားဆက်တယ်ဆက်တော့ဘုရင်ကြီးကအားလုံးကိုလှဲနဲ့တိုက်ခိုင်းတယ်ဆိုတော့နိုင်ရင်ပြင်ရောက်သွားတော့ဘုရင်ကြီးကလည်းအမှန်တမ်းဗေဝိသာရမင်းဆိုတော့သောတာပန်ဘုရင်ကြီးဒါလောက်ရွှေချမ်းသာတဲ့လူတို့နိုင်ငံမှာရှိလားဆိုတော့မရှိပါဘူးမရှိတော့သူ့ကိုဓနသစ္ထိဆိုတဲ့ဘွဲ့ပေးပြီးတော့တထေးရာတို့ပေးလိုက်တာကြည့်နော်ဘဝရဲ့အလှည့်အပြောင်းဆိုတာအင်တာမထူးဆန်းတယ်သူများအိမ်မှာအခါစားနဲ့လဲလို့ရတဲ့ပုဂ္ဂိုလ်ဟာတထေးဖြစ်သွားတယ်ဖြစ်သွားအဲ့လိုနဲ့နေစရာအိမ်တောင်မရှိဘူးမရှိလို့ဘယ်သူမှမနေတဲ့အရင်တော့ကတထေးဟောင်းတယောက်နေသွားတဲ့မြေခွဲတောဖုံးနေတဲ့ခြုံဖုံးနေတဲ့အိမ်နေရာကိုဘုရင်ကြီးကချပြီးတော့အဲ့ဒီနေရာမှာတူးတဲ့အခါမှာလည်းပဲယရဏပစ္စည်းတွေရပြန်တယ်အဲ့ဒါနဲ့သူတို့မိသားစုရာဇဂိုပြေမှာအချမ်းသာဆုံးပုဂ္ဂိုလ်တွေဖြစ်ပြီးတော့အိမ်ဆောက်ပြီးတော့အိမ်တဲ့မင်္ဂလာလုပ်တဲ့အခါမှာဘုရားမှုရှိတဲ့တန်ဃာတွေကို9ရက်တိစွမ်းလူတန်းနဲ့ပေါ့အိမ်တဲ့မင်္ဂလာလုပ်တယ်အိမ်တဲ့မင်္ဂလာလုပ်ပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့တရားကိုနာရတဲ့အခါမှာသာမိတဖ3ယောက်စလုံးသောတာပန်ဖြစ်သွားကြတယ်ဒါကဥတ္တရာရဲ့ဘဝသူ့မိဘတွေအခုလိုချီးပွားတော့သမီးကိုယ်တိုင်ကလည်းပဲသောတာပန်ဖြစ်သွားပြီးတော့ဆင်းရဲတဲ့ဘဝကနေပြီးတော့တထေးဘဝရောက်ပြီးတော့သွားကြတယ်ဒီလိုပြောတယ်အဲ့ဒါလိုဖြစ်သွားတဲ့အချိန်မှာဥတ္တရာအရွယ်ရောက်လာတဲ့အခါကျတော့သူတို့ငကိုယ်တုံးကလဲပိုင်ရှင်တထေးကသူမနာတဲ့ရာဇဂိုပြည်မှာလဲပိုင်ရှင်တထေးကသူမနာကသူ့မှာလည်းအရွယ်ရောက်တဲ့သားတစ်ယောက်ရှိတော့သူ့ရဲ့ပစ္စည်းတွေကပိုချမ်းသာတဲ့ပုံနာတထေးရဲ့သမီး
Uttara, tu dane, let's say go, Jama net come. Oh, not the tear, low and yen. No, low and yen. Babilu yen are also. Tumana the tear, Huravada, Mahoku, Hada Yapshet. Yadia Tanga, you know, the one who was sick at them, Hofu. Mahodi Dredja, Turuga, Totavan, Chili Dredja. Huravada, Sissip Shittim, Yadia Tanga, Chinure. Yadia Tanga, Chinujin, Messide. The team be dazzled, the Sabulu Sobi. Two Pedia, Kagadi Yene. Yene Kajalo, Tubana the Tia, Cookie Lubo. Yene Solo to a Babia, Father Rainbow like Joseph. The Chindoga, two yet. Ema, Tugu, a me Bubiro, Niara. Akuma, Vesan Chana Valu, Mama not that Mama not tell you. Tu the meat on two done, Madame Mulu, Biora Lalo, Macane on Biora. The do the Bawa, the diamond. The Chinua do Ema, Lolo Dora, Kuchana Dora, Lua Bawemian. Two Dano, but the meat, to the meat of Matane, the Besana and Buso, Bohemian Dora, through Elupio. Yore Luria, the Saint Jara, Pona, Biore. Naba when ye be of Yora, hope Lusura, Amera, Aucha, Naucha, Pitam, hope do what do. Lusura, Amera, Sinabi, Aucha, Naucha, Pitam, hope Menu the tail out of Naga, John Lobidon, Kaina loud, hold up, do a day channel, no? Do Nagorova, Lola at the Tia, do Lama Channel, Paula also. Razajo Pima, Chanda zone Lumaya Tematuba. Razajo, Chanda zone Ayasura. Sodika, Satila, Kakawalia, Mendeka, Pona, or Tua. Chanda zone Ayatam. Chanda zone Sura. Through by net Pisia. A time down medity of Anomiari. Tajawa Chanda zone. Chanda zone Shilu. For the tail of your piano, I say you when I'm hopeful. Lusura have the Amera Senior Nama Chipure. Naga again pitching it so you. Menu the tail, I don't know be kind of yard to a piano, no? And a look, piano like that, Kaja. For the tail short, the Goromaro. I am a Kaza Logaviro, Kuma. But when Kaini are pure, to up and pure, Edima with the Tiga, lead and pure Babilo. And you know, I came in moody, Mapiasi and Luba, to Dane, Adam the Yabu, let's say Piba, quit down that car. You are Babioroso. Chanuk the Mia Are, Fiadia Tanga, another one who was Sikata. Yadia Tanga, came here of Sena and Busu. Edima, who the Tiga Yadia Tanga, Sikapu. The need listen to Bamboo Piba me Amakan. Erane, we are the white Georgia body, the Chenua Jesu Shirebo, the name of Mamma Biova Neso, the water to light. The water to light on Nosoma, Otaraha. Do another day than in our Java, so I look. I don't know, in our Java. Their name in our view, so was a lovely name in our view. Was a lovely name. Pamadi, you saw solution was a wagon taking that they came back switching for it, no? Was a lava, Minglam saw a look for it, was a wagon. Loki, you sang your pure, no? Nagano, Chepure, Chepure, sir, Nagaya, don't only my thing, was a walk on taking that they gave us switching. Commas or to the limit, Tabuda, China, King Quenya in the road. Labia do Osa Yuenli, Quenya the Hong Malay or Red Chola, Jimma the Tinian Bali do. Yanshi Switzerland to Pomia Konu, Mombezo, O Ampona Lime, Johnny Mare, the Waja and the Cheta.
လူတွေမင်္ဂလာဆောင်ကောင်းတဲ့လနဲ့မဆောင်ကောင်းတဲ့လအခုကြည့်နော်ဒီအသုံးကအိန္ဒိယနိုင်ငံကပေရင်အဟောဟုတ်ဖို့မရဘူးကြည့်ဝါဆိုလာပြည့်နေ့မှာသူတို့မင်္ဂလာဝဲလက်ထပ်ပေးလိုက်တယ်တဲ့လက်ထပ်ပေးလိုက်တဲ့အခါကျတော့ဥတ္တရာဟာယောက္ခမအိမ်လိုက်ရယောက္ခမအိမ်မှာဝါတွင်းဆိုတော့ဥပုသ်ဆောင်ဉာဏ်ဥပုသ်ဆောင်ဉာဏ်လို့သူ့မျိုးသားကိုတိုင်ပင်တဲ့အခါကျသဘောမတူဘူးဘယ်မှမသွားရဘူးအိမ်မှာပဲဒီလိုအကျင့်ကြံပြီဘာသာကြားတွေလက်ထပ်တဲ့အမျိုးသမီးတွေဟာဒီလိုဖြစ်တတ်တယ်ပေါ့နော်ဘာသာမတူတာလက်ထပ်ပြီးဒီလိုဒုက္ခတွေရောက်တယ်ဆိုခဏိခေတ်တွေလည်းရှိတာအဲ့ဒီမှာဝါရင်း3လရှိတဲ့အထဲမှာ2လခွဲတိတိသူလှုပ်ချင်တာဘာမှမလုပ်အောင်နောက်15ရက်ပဲကြာတဲ့အချိန်မှာသူ့ဖေစီသတင်းပို့လိုက်တယ်သူ့မှာတဲ့ထောင်ကျတယ်လို့ခံစားနေရတယ်တဲ့ဘုရားလည်းမဖူးရဘူးတရားလည်းမနာရဘူးတန်ဃာတွေလည်းဆုံးမကပ်ရဘူးတဲ့ဘာသာတရားနဲ့လည်းကင်းကွာနေတယ်ပေါ့အဖေကဘာလို့သူ့ကိုထောင်ထဲပို့တာတော့လို့ဒီစကားနဲ့လှမ်းပြီးတော့ပြောလိုက်တဲ့အခါသူ့ဖေကြီးကစိတ်မကောင်းလို့သူကဝေ16000အဲ့ဒီခေတ်က16000ပေါ့နော်ဝေ16000ပို့လိုက်ပြီးတဲ့အခါကျသူ့ယောက်ျားကိုပြုစုဖို့သူ့ကိုယ်စားရာဇဂိုကြီးမှာနာမည်ကြီးတယ်အမတန်မှလည်းရုပ်ချောတဲ့သီရိမာဆိုတဲ့အမျိုးသမီးကိုခိတ္တခေါ်ပေးထားပြီ15ရက်သူကခွင့်တောင်းတော့သီရိမာကဇီဝကရဲ့နှမကိုအဲ့ဒီခေါ်မှာတော့ပြည်တစာမခေါ်တာပေါ့နော်သူ့ယောက်ျားကသီရိမာလို့ချောလှမြင်တဲ့အခါကျတော့သဘောကျပြီးတော့သူ့ကိုခွင့်ပြုလိုက်တယ်အဲ့ဒီမှာသတင်းကြွလာစမ်း1ရက်လောက်ကနေစပြီးတော့အိမ်ကိုဖျားမှုရှိတဲ့တန်ဃာတွေပြင့်ပြီးတော့15ရက်တိတိဥပုသ်ဆောင်ပြီးတော့ဖျားမှုရှိတဲ့တန်ဃာတွေကိုဆုံးကတ်တယ်နေ့စဉ်နဲ့များကိုယ်တိုင်အလုပ်လုပ်တဲ့ပုဂ္ဂိုလ်တွေနဲ့မိဖို့ကြောင့်လည်းကိုယ်တိုင်ဝင်ပြီးချက်ပြုတ်ဒီလိုလုပ်တာဥတ္တရာအဲ့ဒါလို့ဒီသတင်းကြွတို့ဆိုတာကဓာတိဂုရုကနည်းနည်းပူတဲ့အခါပူသေးတယ်ပေါ့ချွေးတစ်လုံးလုံးနဲ့ချက်ပြုတ်ပြီးတော့ဘုရားမှုရှိတဲ့တန်ဃာတွေလူဆုံးကစိတ်ထဲမှာပြောနေတယ်တနေ့ကျတော့ဘာပြဿနာပေါ်တော့ဆိုတော့သူ့မျိုးသားကအဲ့အပေါ်တက်ကနေလှမ်းကြည့်တဲ့အခါချွေးတစ်လုံးလုံးနဲ့လုံနေတဲ့ဥတ္တရာကိုမြင်ပြီးတော့သူ့စိတ်ထဲကဘလို့တွေးတော့ဆိုဒီအမိုက်မှအေးဆေးဆေးမနေတတ်ဘူးပေါ့ဆင်းရဲဒုက္ခခံပြီးတော့ဒီဘုန်းကြီးတွေရဟန်းတွေဆုံးကတ်နေတယ်လို့ဆိုပြီးတော့ယောက်ျားကမဲ့ပြုံးတာသူကလည်းပဲအပေါ်ချိလိုက်တဲ့အခါသူ့ယောက်ျားကိုမြင်တဲ့အခါမျက်နှာရိပ်မျက်နှာခဲကိုသိတော့သူကလည်းပြန်ပြုံးပြတာမဲ့ပြုံးပြတာဘယ်လိုပြုံးတာတော့ဆိုတော့သူကဒီလူကလူမိုက်တဲ့အတိတ်ဘဝကရတဲ့ကုသိုလ်တွေထိုင်စားနေပြီးတော့သူချမ်းသာတာများထာဝရလို့အောင်းမေ့နေလားကုသိုလ်ကောင်းမှုတစ်ခုမှမလုပ်ဘဲနဲ့သူရထားတဲ့စိစိတ်လေးကဘလောက်ကြာမှမို့လဲလို့ပြန်ပြီးတော့မဲ့ပြုံးပြတယ်အဲ့ဒါကိုသီရိမာကမြင်သွားတဲ့အခါအိမ်မှာတော်တော်လေးကြာတော့သူပဲအိမ်ရှင်မလို့စိတ်ကထင်ပြီးတော့ဝန်တိုးလာနော်သီရိမာကအဲ့ဒီဥတ္တရာနဲ့သူ့အမျိုးသားပြုံးတာကိုမခံနိုင်လို့သူကဆင်းလာပြီးတော့သမင်းချက်နေတဲ့ထဲကထောပတ်အိုးကြီးတည်ထားတာရှိတယ်စီတွေထောပတ်တွေတည်ထားတာရှိတော့အဲ့ထဲကမုတ်နဲ့ခတ်ပြီးတော့ဥတ္တရာရဲ့ခေါင်းပေါ်မှာလာလောင်းတာနော်အဲ့ဒီအချိန်မှာသီရိမာဆင်းလာကြတဲ့ကဥတ္တရာကသိတယ်သူ့ကိုဒုက္ခပေးတော့မယ်ဆိုတာသိတယ်သို့တော့သူ့ရဲ့ခြေဆုတွေငါမှအမတန်မှများပါတယ်သူငါ့ကိုလာကူလို့ငါအခုလို့ဥပုသ်ဆောင်ဝင်ရတယ်တန်ဃာတွေဆုံးကတ်ခွင့်ရတယ်သူ့ရဲ့ဂုဏ်ကျေးဇူးတွေအမတန်မှကြီးမားပါပဲတဲ့ဆိုပြီးတော့သူ့ဘောမှာမေတ္တာပို့ပြီးတော့ငကိုကလည်းမေတ္တာနဲ့ဇံနဲ့နေတဲ့အမျိုးသမီးဆိုတော့သူ့ရဲ့
ဒီစိတ်ဆွမ်းအားဟာအမှန်တမ်းကောင်းတယ်ကောင်းသည့်အတွက်ကြောင့်ထောပတ်အပူတွေခေါင်းပေါ်လာလောင်းတဲ့အခါမှာလုံးဝအပူမလောင်မဲနဲ့အေးတွေဖြစ်နေတယ်သူ့ပေါ့နော်ပထမလောင်းလိုက်တဲ့အချိန်မှာတော့အနာနာမှာလှုပ်လှုပ်နေတဲ့ဥဒ္ဒရာရဲ့အချမ်းရံတွေကမမြင်ကြဘူးမသိလိုက်ကြဘူးနောက်တစ်ခါမပူလို့နေမှာဆိုပြီးတော့ဓိတဲ့ပူတာခတ်လာပြီးတော့လောင်းလို့လှုပ်တဲ့အခါကျတော့မြင်တော့ဝိုင်းပြီးတော့သူ့ကိုဆွဲလှဲပြီးတော့អော်ကြဟိတ်ကြပေါ့နော်ဝိုင်းဆွဲလဲပြီးတော့ရိုက်ကြပုတ်ကြနဲ့သူဟာတော်တော်လေးနာသွားတယ်ပေါ့တိတိမှာဘာဖြစ်လို့လဲဆိုတော့အလုံးလုံးနေတာဥဒ္ဒရာရဲ့ဒီအချမ်းရံနေပဲကိုသူတို့သခင်မကိုဒီလိုစော်ကားရမလားလို့ဆိုပြီးတော့ဝိုင်းပြီးတော့ရိုက်လိုက်ကြနှက်လိုက်ကြတာအဲ့ဒီလိုရိုက်နေတဲ့အခါမှာဥဒ္ဒရာကမလုံးကြနဲ့မလုံးကြနဲ့ဆိုပြီးတော့သူကအပေါ်ကနေပြီးတော့တားထားလို့နည်းနည်းသက်တာအဲ့ဒီလိုတူပေါ်မှာမေတ္တာကြီးမားတဲ့စိတ်နဲ့အကာအကွယ်ပေးလိုက်တဲ့အခါအဲ့ဒီအချိန်ကျတော့မှတိရိမာသူ့ဘဝကိုသူနားလဲသွားဒီနားမှာသူ့လူတယောက်မှမရှိဘူးဥဒ္ဒရာအိမ်သူခဏလာနေတာဆိုတာသဘောပေါက်သွားတယ်နော်လူဆိုတာကြာကြာနေလို့ရှိရင်သူ့ဟာကိုယ့်ဟာထင်တတ်တယ်အဲ့ဒါသတိထားနော်သူ့ဟာကိုယ့်ဟာထင်တတ်တယ်အဲ့ဒါလို့ဖြစ်သွားအဲ့ဒီမှာသူကမေတ္တာမပြတ်တိရိမာပေါ်မှာရတဲ့ဓာယာတွေကိုစိတ်ထက်ပေးပြီးတော့တောင်းပန်တယ်နောက်ဆုံးမှတိရိမာကလည်းသူ့ကိုတောင်းပန်တဲ့အခါကျတော့သူ့မတောင်းပန်မှလည်းတဲ့သူ့မှာဖခင်ရှိပါတယ်ဖခင်ဆိုတာပုံနာတထေးကြီးကိုတောင်းပန်ရမှာလားဆိုတော့မဟုတ်ဘူးငါရဲ့ဖခင်ဆိုတာဂေါတမမြတ်စွာဘုရားပဲဖះစီလိုက်ပြီးတော့တောင်းပန်ပါလို့ဖះစီကိုရောက်စေချင်တာပေါ့နော်အဲ့တော့ဘုရားကြွလာတဲ့အချိန်မှာတိရိမာဘုရားရှိမှသူ့ကိုတောင်းပန်တော့မြတ်စွာဘုရားကတရားဟောတဲ့အခါမှာတိရိမာလည်းသောတာပန်ဖြစ်သွားတယ်လို့ဒီလိုဆိုတာအဲ့တော့ဒီအမျိုးသမီးရဲ့အကြောင်းကိုကြည့်မယ်ဆိုရင်ဒီဥဒ္ဒရာဆိုတဲ့အမျိုးသမီးဟာအင်တာမနှိမ့်ကြတဲ့ဆင်းရဲသားဘဝကနေပြီးတော့တထေသမီးဖြစ်လာတထေသမီးဖြစ်လာပြီးတဲ့အခါကြည့်သူ့ရဲ့ဘာသာရေးစိတ်ဓာတ်လွန်ထက်မြက်အိမ်မှာနေတော့ကလည်းအများအားမေတ္တာဘာဝနာတွေပွားပြီးတော့မေတ္တာစိတ်အမြဲတမ်းကြီးမားခဲ့တယ်။ကာမကောင်းအကြောင်းမလားလို့ဘာသာကြားအိမ်မှာအိမ်အောင်ကြတဲ့အခါအခုလိုသူ့စိတ်တိုင်းကကုသိုလ်ကောင်းမှုတွေလုပ်ခွင့်မရတဲ့အခါစိတ်ဆင်းရဲမှုတွေခဏကြုံရနောက်ဆုံးမှာတိရိမာကိုတစ်နေ့1000ပေးငှားပြီးတော့သူ့ဖေကပေးလိုက်တဲ့ငွေတွေနဲ့ပေါ့အဲ့ဒါ15ရက်တိတိသူကကုသိုလ်ကောင်းမှုတွေလုပ်ခွင့်ရနောက်ဆုံးမှာတိရိမာအထင်မြင်နေမှားပြီးတော့သူကပဲအိမ်ရှင်မလို့စိတ်ကြီးဝင်ပြီးတဲ့အခါဥဒ္ဒရာကိုဒုက္ခပေးတဲ့အခါမှာလည်းပဲသူဟာဒေါသမထွက်ဘဲနဲ့မေတ္တာတရားနဲ့ကာဝယ်ဆောက်ရှောက်ခဲ့တယ်ဒါဥဒ္ဒရာရဲ့ထူးခြားတဲ့အချက်တွေပဲပေါ့ဟောအမတန်မှနှိမ့်ကြတဲ့ဘဝကနေပြီးတော့မြင့်မြတ်တဲ့ဘဝရောက်လာတယ်အဲ့ဒါကပစ္စည်းဥစ္စာနဲ့မြင့်မြတ်တာပစ္စည်းဥစ္စာမြင့်မြတ်ဖို့ဆိုတာမခဲရင်ဘူးလို့ပြောအောင်လူတယောက်ဟာစီးပွားဥစ္စာတွေတိုးတက်ပြီးတော့မြင့်မြတ်သွားတာမထူးဘူးထူးတာကဘာလဲလို့ဆိုရင်စိတ်ဓာတ်တွေမြင့်မားသွားစိတ်ဓာတ်မြင့်မားဖို့အမတန်မှအရေးကြီးတယ်အခုလို့ကိုယ့်ပေါ်မှာဒီမမရွရွနဲ့ဒေါသတကြီးကိုရံပြုတ်တဲ့ပုဂ္ဂိုလ်တောင်မှပဲကျေးဇူးတင်ပြီးတော့မေတ္တာတရားထားနိုင်တာဆိုတာအင်မတန်မှရှားပါတဲ့အရာတစ်ခုပဲဖြစ်တယ်ပေါ့စိတ်ဓာတ်ကလည်းအင်မတန်မှကောင်းတယ်ဒီလိုစိတ်ဓာတ်ကောင်းတဲ့အတွက်ကြောင့်ဥဒ္ဒရာရဲ့ဘဝဟာလူတကာချီးကျူးရမယ်ဘဝမျိုးဖြစ်ပြီသားကလေးနန္ဒနောက်ထပ်ထွန်းကားလာတဲ့အခါမှာလေမိသားစုပျော်ပျော်ရွှင်ရွှင်နဲ့ဘုရားမြတ်စွာသာသနာတော်ကြီးကိုချီးမြှောက်ထောက်ပံ့သွားကြတယ်တဲ့ဒါကနော်အဲ့ဒါလို့ချီးမြှောက်ထောက်ပံ့သွားတာကြည့်ပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်ကဒီအဖြစ်ပြက်နဲ့ပတ်သက်ပြီးတော့တာဝတိမြို့ဇေရွန်ကျောင်းမှာရဟန်းတန်ဃာတွေကိုထူးချွန်တဲ့အရာတွေဧတရက်ဘွယ်သူတွေချီးမြှောက်တဲ့အခါဘ
Bhikkhuni idere veru chimyaw de akha, amyo ta de idere veru chimyaw de akha, amyo thami de idere veru chimyaw de akha ma. Di Uddara ko Nyasa Bhaya Thakhin ko ro myat ka Edadekkan Bhikkhave Mama Tawikana Upatikana Sayinan Yadidan Uddara Nanda Mata Bhaya ye Tabi Tawaka Upatika Mari de Mare Mitta Bhavana ko pwamya pi ro Siat swan aar de ne no Mitta san win saa pi ro Mitta ne pyaw mwe pi Siatနှလုံးအေးချမ်းစွာနေနိုင်တဲ့ပုဂ္ဂိုလ်တွေထဲမှာဟောဒီနန္ဒရဲ့မိခင်ဥဒ္ဒရာဟာထူးချွန်ထက်မြက်သူဖြစ်တယ်လို့မြတ်စွာဘုရားကပြိဿအလယ်မှာချီးမွမ်းထောမနာခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့ဒီဥဒ္ဒရာဟာလွန်ခဲ့တဲ့ဘဝတွေတုန်းကကုသိုလ်ကောင်းမှုပြုတဲ့အချိန်မြတ်စွာဘုရားသခင်ကိုရောမြတ်အဲ့ဒီခေတ်ကဇန်နဲ့ပျော်မွေ့တဲ့အမျိုးသမီးတွေမေတ္တာဇာနဲ့ပျော်မွေးတဲ့အမျိုးသမီးတယောက်ကိုမြတ်စွာဘုရားကချီးမွမ်းနေတာကိုကိုယ်တိုင်ကြားခဲ့ရတဲ့အခါကုသိုလ်ကောင်းမှုလုပ်ပြီးတော့အဲ့ဒီအဖြစ်မျိုးကိုအားကျပြီးတော့စုပန်ခဲ့တာဖြစ်တယ်။ဒါကြောင့်မို့လို့ဂေါရမမြတ်စွာဘုရားလက်ထက်မှာသူဟာဇာယီလို့ဆိုတဲ့သမထကျင့်စဉ်တစ်ခုကျင့်ပြီးတော့အဲ့ဒီပုံမှာပျော်မွေးတဲ့ဇာနဲ့ပျော်မွေးတဲ့မေတ္တာဇာနဲ့ပျော်မွေးတဲ့အမျိုးသမီးတွေမှာထူးချွန်ထက်မြက်သူဖြစ်မြတ်စွာဘုရားကချီးကျူးခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့ဥဒ္ဒရာနန္ဒမာတာရဲ့ဘဝဇာကြောင်းကိုကြည့်ပြီးတော့မိမိတို့တွေဟာလည်းဘဝခရီးရှောင်လန်းတဲ့အခါမှာဘဝမျိုးစုံဘယ်လိုပဲကြုံရနော်မှန်ကန်တဲ့စိတ်ဓာတ်နဲ့ကုသိုလ်ကောင်းမှုကနေပြီးတော့မိမိတို့တဏ္ဍာမှာကုသိုလ်ကောင်းမှုတွေသာဖြစ်အောင်ကြိုးစားကြဖို့စိတ်နေသဘောထားတွေမှန်မှန်ကန်ကန်ထားပြီးတော့ဘဝခရီးကိုဖြတ်သန်းနိုင်ဖို့ကြိုးစားရမယ်ဆိုတာကိုယ်စီသဘောကျပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းကဲမေတ္တာပွားရအောင်တတ္တဝါများစွာသေရန်กว่าချမ်းသာကြပါစေတတ္တဝါများစွာသေရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးပါးဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးပါးဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေဘုံလန္တာဒုက္ခသင်္ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဝေတံဘဝယန္တုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းပုအမေတ္တာတဟုရောင်မြူပါဝင်းငွေလာမင်းနှင့်ရောင်ရင်ရှက်ယုံပေါင်းဆောင်ရအခြင်းကြောင့်သဗ္ဗေတံကျွမ်းမဲ့ဥသုံးလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြီးတင်းစိတ်နှလုံးတည်းဟူသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထာဝရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟူသောကုမုဒ္ဒရာကြာပန်တို့သည်ဘုံလန္တာဝန္တာရှင်မြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ညကုန်သည်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောရှက်သင်ပြန့်ပိတိတိဟုသောယနံတို့သည်ဘဝယန္တုကောင်းစွာမသွေကြိုင်လိုက်၍နေကြပါစေကုန်တည်း